request debut မတင်ခင်ကျွန်တော် page မှာဘယ်လို setup တွေလုပ်ပြီးသွားရဆိုမဲ့ video အစုံနားလေးအားလုံး practically လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ် Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမှာတော့ page quality အဝိုင်းဖြစ်တဲ့အစားအစိမ်းအောင်ဖြစ်အောင်ဘယ်လိုပြပြင်သွားရမလဲ page quality အဝိုင်းဖြစ်သွားခဲ့ပြီဆိုရင် Facebook တင်မှာဘယ်လို request debut တင်မှာစိမ်းအောင်လုပ်သွားမလဲဆိုပြီးဒီနေ့ဒီ video အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်ဒီ page မှာတော့ဒီ strike ဒီမှာ page quality အဝိုင်းဖြစ်သွားခဲ့တယ်ဒီလို strike ဒီ page quality အဝိုင်းဖြစ်သွားခဲ့တယ် page quality မှာ error တော်တော်ခဲ့တဲ့ဆိုရင်ကျွန်တော် page မှာpost အသစ်တွေ content အသစ်တွေ blog အသစ်တွေလူအများစီကိုမရောက်ပင်နဲ့ဒီ page မှာရှိတဲ့ follower အနေပါစီပဲရောက်တဲ့အတွက်ကြောင့်မို့ reach engagement ကျတော့ခဲ့တယ်တကယ်လို့ကျွန်တော် page ကဇေယောနဲ့ page ဖြစ်တဲ့ live stream နဲ့ပြီးဇေယောနဲ့ဆိုရင်တော့ live stream မှာ viewer ပါညာကျတော့ခဲ့ပြီးအယောင်းဝယ်ပါညာပါတော့ခဲ့တဲ့ကျွန်တော် active view ဆက်ဖို့လိုအပ်ပါတယ်ကျွန်တော် page မှာ new strike တစ်ချိန်ထိတော့ခဲ့တဲ့ဆိုဆက်လက်ပြီးကျွန်တော် post တင်နေဆက်လက်ပြီးအမားလုပ်ပြီးသွားတဲ့ဆိုရင်နောက်တဲ့ strike တစ်ချိန်လာမယ်ဆိုလို့ရှိရင်ကျွန်တော် page ကတင်နေမှာ has been and public has been delete ဆိုတော့ page မှာ post တင်တဲ့အပိုင်းတွေပေးတော့ခဲ့တဲ့page မှာ post တင်တဲ့အပိုင်းပေးတဲ့ခင်မှာ message ပို့တဲ့အပိုင်းနဲ့ ban ဖြစ်တဲ့ခဲ့တော့ကျွန်တော် active view ဆက်ပို့လိုက်ပါတယ် delete straight လာမှာ page ကိုလည်းအဝါဖြစ်တဲ့ခဲ့ပြီဆိုရင်ဘယ်လို request ပြီးတင်ပြီးသွားရမလဲဆိုတော့ဒီ video အားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ် video ရဲ့အဆုံးနားလေးမှာဒီ page ကိုဘယ်လိုအမှားမျိုးလုပ်ခဲ့ပြီးတော့ကျွန်တော် page ကိုလည်းအဝါဖြစ်တဲ့ခဲ့တယ် page နဲ့ပတ်သက်ပြီးရှောင်းရန်စွမ်းနဲ့ပတ်သက်ပြီးအားလုံးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် affiliate နဲ့ link လေးဖွင့်ထားရှိရတဲ့ကျွန်တော် link ထည့်ကျွန်တော် direct သွားလိုက်ပါမယ် okay ကျွန်တော်ဒီနေ့တစ်ချက်လာပြီဆိုရင်တော့ကျွန်တော်ဒီကိုဆက်လက်ကျွန်တော်တစ်ချက်နေပြီးကျွန်တော် net အောက်ဆင်းသွားပြီးမှာ home page ကိုကျွန်တော်တစ်ချက်ယူပြီးတော့မယ်ပြီးလို့ရှိရင်ကျွန်တော် page quality အဝါဖြစ်သွားခဲ့တဲ့အတွက်ကျွန်တော် page quality အဝါဖြစ်တဲ့ option နဲ့ပတ်သက်ပြီးဒီ page မှာတင်တဲ့ content နဲ့ပတ်သက်ပြီး data စစ်ဆေးပြီးမှကျွန်တော်ဒီမှာ request debut တင်မဲ့စာတော့ကျွန်တော်ရေးပြီးထည့်သွားရမယ်အဲ့ဒီစာသားကျွန်တော်တစ်ခါလေးရေးပြီးထားတာရှိရတဲ့ကျွန်တော်အဲ့စာသားကျွန်တော်တစ်ချက် copy ပြီး page လုပ်ပြီးထည့်လိုက်ပါမယ်အဲ့တော့ကျွန်တော်ဒီမှာအားလုံးအစင်တစ်လုပ်ပြီးထားတယ်ပြီးလို့ရှိရင်ဒီမှာ page ရဲ့ URL link ဘာနဲ့အားလုံးထည့်ပြီးအစင်တစ်ထားတာလို့ကျွန်တော်ဒီစာသားတစ်ချက် copy မယ်ပြီးလို့ရှိရင်ကျွန်တော်တစ်ချက် page လုပ်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီအောက်နားမှာဆိုလို့ရှိရင်ကျွန်တော်ဒီ page quality အဝါဖြစ်တဲ့ screenshot ထည့်ရမယ်အတွက်ကျွန်တော်အားလုံးအစင်တစ်လုပ်ပြီးထားတာလို့ကျွန်တော် screenshot ယူပြီးထည့်လိုက်ပါမယ် okay ကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ပြီဆိုရင်ကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်ပါမယ်ဒီနေ့ကျွန်တော်ခဏလေးစောင့်ပေးပါမယ်okay ကျွန်တော်ဒီလိုမျိုးပို့လို့ပြီးတော့ခဲ့ပြီဆိုရင်တော့နောက်ထပ်တင်နေရတဲ့ request ပြီးတော့ပြီးတင်ရပါမယ်အဲ့တော့ကျွန်တော် direct သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီ from တစ်ချက်နေပြီးသွားမယ်ပြီးလို့ရှိရင်ကျွန်တော်ဒီ user တစ်ချက်နေပြီးသွားမယ်ဆိုရင်ကျွန်တော်ဒီမှာ page ရဲ့နာမည်တစ်ချက်ရေးပြီးထည့်သွားမယ်အတွက်ကျွန်တော်ဒီရဲ့ page home တစ်ချက်ပြန်သွားလိုက်ပါမယ်ပြီးရင်ကျွန်တော်ဒီနာမည်တစ်ချက် copy ပြရပါမယ်ဒီ setup အတိုင်းတိကျရေးလုပ်ပြီးတော့ 100% page ပြန်မှာစိမ်းပါတယ်ကျွန်တော်ဆိုဒီ page ကိုလေးအနီးအဖြစ်တဲ့ user တွေ error ပေါင်းများစွာကျွန်တော်ဒီနည်းနဲ့ကျွန်တော်အားလုံးဖြည့်ရှင်းပေးတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင် email တစ်ခုကျွန်တော်ထည့်သွားမယ်အတွက်ကျွန်တော်ဒီ email ကျွန်တော်ထည့်လိုက်ပါမယ်ပြီးရင်ကျွန်တော်ဒီ user တစ်ချက်နေပြီးမှကျွန်တော်ဒီမှာဆိုရင်ဒီ page ရဲ့ URL link တစ်ချက် copy ပူးမယ်ပြီးလို့ရှိရင်ကျွန်တော်ဒီနဲ့တစ်ချက်ပြန်သွားပြီးမှဒီမှာ page လုပ်ပြီးထည့်မယ်နောက်တစ်ခုကျတော့ကျွန်တော်ဒီမှာဆိုရင်ဒီ page နဲ့တက်ဆိုင်တဲ့ request debut တင်မဲ့စာသားကျွန်တော်တစ်ချက်ရေးပြီးထည့်သွားမယ်အဲ့တော့ကျွန်တော်အားလုံးအစင်သစ်လုပ်ထားတယ်ကျွန်တော်အဲ့စာသားကျွန်တော်တစ်ချက် copy ပြလိုက်ပါမယ်အခုနောက်တော့တင်နေကျွန်တော်ဒီ server ဖြစ်တယ်အခုဒုတိယတစ်ခေါက်မှာတော့ကျွန်တော်ဒီ server ကျွန်တော်တစ်ချက်ထည့်ပြီးသွားမယ်ဒီမှာဆိုလို့ရှိရင် page link ဘာနဲ့အားလုံးထည့်ထားတဲ့အတွက်ကျွန်တော်ဒီတစ်ချက် copy ပြုမယ်ပြီးလို့ရှိရင် video အဆုံးနားလေးမှာကျွန်တော် page နဲ့ပတ်သက်ပြီးရှောင်းရန်ဆောင်နဲ့ပတ်သက်ပြီးကျွန်တော် request debut မတင်ခင်ကျွန်တော် page မှာဘယ်လို setup တွေလုပ်ပြီးသွားရတယ်ဆိုမဲ့ video အဆုံးနားလေးမှာအားလုံး practically လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ဒီ user တစ်ချက်ချဲ့ပြီးမှကျွန်တော်ဒီမှာဆိုရင် page quality အဝါဖြစ်တဲ့ screenshot attach လုပ်မယ်ပြီးရင်ကျွန်တော်ဒီအောက်ကတစ်ချက်နှိပ်ပြီးမှကျွန်တော်ဒီမှာဆိုလို့ရှိရင်တစ်ချက် sign ထိုးပြီးမှကျွန်တော်ဒီကနေ send ဆိုတာပို့လိုက်ပါမယ်ဒီလိုပို့လို့ရှိရင်ကျွန်တော်ဒီပုံစံပေါ်လာခဲ့ပြီး I not report ကျွန်တော်တစ်ချက်ယူပြီးတော့ပြီးရင် favorite light ပေါ့နော်ဒီ light သုံးခုယူပြီးတော့ပါပြီး submit ဆိုပြီးနေပြီးတော့လိုက်okay ကျွန်တော် case မှာတော့ from submit successfully ဆိုရင်ကျွန်တော်ဒီ user ကျွန်တော်တစ်ချက် okay နေပြီးတော့မယ်ဆိုရင်ဒါ Facebook team review ထဲ 100% successfully ရတော့ခဲ့ဒီပုံစံအတိုင်းဖြစ်တော့ခဲ့ပြီဆိုရင်တော့နောက်ဆုံးဒီနေ့ကျွန်တော် Facebook team request ပြီးတော့ပြီးတင်ရတော့ကျွန်တော်အဲ့ဒီကျွန်တော် direct သွားလိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုရင်တော့ကျွန်တော် page ရဲ့ URL တစ်ချက်ပြန် copy ပြရပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီနောက်ဆုံးတင်ရတော့မှဒီမှာ page လုပ်ပြီးထည့်လိုက်ပါမယ်နောက်တစ်ခုကဒီအခုနောက်တော့ကျွန်တော် request debut တင်တဲ့ server လေးပဲကျွန်တော်တစ်ချက်ပြန် copy ပြရပါမယ်ကျွန်တော်ဒီ request debut တင်တဲ့ server လည်းစာလုံးအသေးကြီး space ချထားပါနဲ့အလုံး right ဖြစ်မှရတဲ့အတွက်ကျွန်တော် detail လေးစစ်ပြီးရေးပြီးသွားရပါမယ်ပြီးလို့ရှိရင်ကျွန်တော်ခုနတိုင်းပဲ page quality အဝါဖြစ်တဲ့ screenshot တစ်ချက်ထည့်မယ် okay ကျွန်တော်အားလုံးထည့်လို့ပြီးတော့ခဲ့ဆိုကျွန်တော်ဒီကနေ submit ဆိုပြီးပို့လိုက်ပါမယ်ဒီ user from submit successfully ပြီးတော့ခဲ့ဆိုကျွန်တော်ဒီ user တစ်ချက် open နေပြီးမှကျွန်တော်ဒီတစ်ချက်စောင့်ပြရပါမယ်
Okay ကျွန်တော်ဒီလိုအားလုံးပို့လို့ပြီးတော့ခဲ့ပြီဆိုတော့ကျွန်တော်နည်းနည်းအောက်ဆင်ပါမယ် Facebook team မှာ like ချက်ထိုင်လို့ရတယ်ဒါပေမဲ့ကျွန်တော်ဒီ page ကိုတိကျတဲ့ setup လုပ်ထားလို့ကျွန်တော် Facebook team မှာ like ချက်ထိုင်လို့ဆရာမလို့အပ်ပါဘူးအဲ့အတွက်ကျွန်တော်ဒီ page နဲ့ပတ်သက်ပြီးရှောင်းရင်းဆန်နဲ့ပတ်သက်ပြီးကျွန်တော်နည်းလေးကျွန်တော်ပြောပြပေးမှဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာ page quality ကိုတစ်ချက်နေသွားလိုက်ပါမယ်ကိုယ်တစ်ချက်နေပြီးသွားမယ်ဆိုကျွန်တော်ဒီနေ့တစ်ချက်ကြည့်မှဆိုရင်ဒီ page ကိုဒီမှာ bio လေးတစ်ခုဖြစ်သွားခဲ့တာပါဒီ page ကျွန်တော်အားလုံးစစ်စစ်ကြည့်တဲ့အချိန်မှာဒီ page ကိုကျွန်တော်စကားပြောတဲ့အချိန်မှာဒီ page ကိုမသိနားမလဲပဲနဲ့သူရဲ့ page မှာ live stream တင်ပြီးသွားတော့အားလုံးသူရဲ့ကိုယ်ပိုင် original ဖြစ်တယ်ဒါပေမဲ့ဒီ page မှာအမှာသူရဲ့ live stream အပေါ်မှာသူ caption မှာစာပါဒီနိုင်ငံရေးနဲ့တက်ဆက်တဲ့စကားလုံးနည်းနည်းကြမ်းတဲ့စကားလုံးရိုင်းစမ်းတဲ့စကားလုံးရေးပြီးသွားတဲ့ကျွန်တော်သူရဲ့ page ကိုဒီမှာ straight ထိမှာ page ကိုအဝါဖြစ်သွားခဲ့တယ်အဲ့ဒီဥစ္စာနဲ့ပတ်သက်ပြီးလုံးဝရေးတော့လို့မရဘူးအခုကျွန်တော် page မှာ post တွေပါတင်တဲ့ခါမှာဆိုကျွန်တော်ဒီဗမာစကားလုံးလေးဖြစ်စေဒါမှမဟုတ်အင်္ဂလိပ်စကားလုံးလေးဖြစ်စေကျွန်တော်ဒီတူတယောက် post ခဲ့တဲ့ဥစ္စာနဲ့ပတ်သက်ပြီးဒါမှမဟုတ်တူတယောက်ကျွန်တော် playlist တင်တဲ့ဥစ္စာနဲ့ပတ်သက်ပြီးဒါမှမဟုတ်နိုင်ငံရေး post နဲ့ပတ်သက်ပြီးဒါမှမဟုတ်နည်းနည်းကျန်တဲ့ set ဆိုတဲ့စကားလုံးမျိုးကျွန်တော် page မှာရေးပြီးသွားမယ်ဆိုရင်ကျွန်တော် page မှာဒီပုံစံအတိုင်းဒီ straight လာမှာ page ကိုဒီအဝါဖြစ်သွားခဲ့တယ်တချို့ဆိုအနီရောင်ဖြစ်သွားခဲ့တချို့ဆိုလို့ရှိရင် page ကပြောက်သွားခဲ့တဲ့အတွက်အဲ့ဒီဥစ္စာပတ်သက်ပြီးလုံးဝလုံးလို့မရပါဘူးဒီဥစ္စာနဲ့ပတ်သက်ပြီးနားလည်သဘောပေါက်ပြီဆိုလို့ရှိရင်နောက်တစ်ခုကျွန်တော်တစ်ချက်ကြည့်မယ် manage admin ဆိုပြီးရှိရပါကျွန်တော်ဒီ manage admin ဆိုတဲ့ဥစ္စာကျွန်တော်ဒီ straight ထိသွားခဲ့ပြီဆိုကျွန်တော်ဒီ current တင်တဲ့ admin ကိုဒီ page ကနေ remote လုပ်ပြီးမှအခြား admin အသစ်ခံပြီးမှအဲ့ဒီ admin အသစ်နဲ့ဒီ page မှာ post တွေပဲတင်ပြီးသွားရမယ် real post original post လေးတင်ပြီးသွားမှာ link ကပြည့်ပြီဆိုမှအဲ့ဒါမှကျွန်တော်ဒီ post တွေတင်ပြီးသွားရပါမယ်ဒီ page ကကျွန်တော် service အထားဆို9ရက်10ရက်ရှိသွားခဲ့တဲ့အတွက်ကျွန်တော်ဒီ page owner ကျွန်တော်အားလုံးအသေးစိတ်ပြောတဲ့အချိန်မှာဒီ page owner အားလုံးနားလည်သဘောပေါက်မှာသူရဲ့ page အခုဆိုရင်အားလုံးက original content ပဲရှိတဲ့အတွက်ကျွန်တော်ဒီ page ကျွန်တော် request တွေတင်ပြဖြစ်ပါတယ်နောက်တစ်ခုကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင် more ရှင်းမှာဒါကျွန်တော်ဒီ West page နဲ့တော့မသက်ဆိုင်ဘူးတကယ်လို့ကျွန်တော်ဒီ page မှာ video တင်ပြီး page ဆန်ရှာလို့ပါလားဆိုလို့ရှိရင်တော့ဒီ option နဲ့ပတ်သက်ပြီးသက်ဆိုင်ပါတယ်အဲ့တော့ကျွန်တော်တစ်ချက်ပြန်မသူရဲ့ Keda Studio တစ်ချက်ပေါ်ကြည့်လိုက်ပါမယ်ကျွန်တော် Keda Studio နေလိုက်ဆိုဒီနေရာလာမယ်ဒီနေရာလာပြီးဆိုကျွန်တော်နည်းနည်းအောက်ဆင်းသွားပြီးမှကျွန်တော်ဒီမှာ more ရှင်းရှိရဲ့ဒီဥစ္စာကျွန်တော်တစ်ချက်နေပြီးသွားမယ်ဆိုဒီမှာ register more ရှင်းသူကြီးပြတယ်အဲ့တော့ကျွန်တော် seed detail နေပြီးသွားမယ်ဆိုလို့ရှိရင်တော့ဒီ page မှာဖြစ်တဲ့ဥစ္စာနဲ့ပတ်သက်ပြီးဒီမှာပြထားပြီးမှ share content that's were removed by Facebook for going against our community standard ပေါ့နော်တိုးစာဒီအခုနပြောတဲ့အတက်အမားနဲ့ပတ်သက်ပြီး set ဆိုတဲ့စကားလုံးနဲ့ပတ်သက်ပြီး gender စကားလုံးနဲ့ပတ်သက်ပြီးတခုခုရေးပြီးတော့တဲ့အတွက်ကြောင့်အဲ့ဒီစကားလုံးကို Facebook ဒီမှာ automatic remove လုပ်ပြီးမှသူရဲ့ ceremony ကိုခဏတစ်ဖြုတ်ဒီ register လုပ်လိုက်တယ်ပေါ့နော်ဒါပေမဲ့ဒီ page ကိုမသိနားမလဲပဲနဲ့ဒီ page ကို static မလုပ်ဘဲနဲ့ request တွေတင်ပြီးသွားရတာပေါ့ဒါပေမဲ့ဒီ page ကျွန်တော်အားလုံးပြန်စစ်ဆေးပြီးအားလုံး setup လုပ်မှ request တွေတင်ပြီးသွားပေးပါတယ်ဒီ page quality ပြန်စင်းတော့ခဲ့ပြီးဒီ page ရဲ့ဒီ register မှာအားလုံးဖြတ်သွားခဲ့ပြီးဆိုရင်ကျွန်တော်ရဲ့ page ကျွန်တော် channel မှာကျွန်တော် live group အနေနဲ့ screenshot ရိုက်ပြီးကျွန်တော်တင်ပေးမယ်ဒီ video လုပ်ပေးခြင်းအကြောင်းရင်းဒီ page owner တောင်းဆိုထားတဲ့အတွက်ကျွန်တော်ဒီ video လေးကျွန်တော်လုပ်ပေးဖြစ်ပါတယ် video အနေနဲ့ simple ဖြစ်တော့ပြန်တိခံပြီးကြည့်ပေးကြပါအားလုံးကတော့ဒီ knowledge နဲ့ပတ်သက်ပြီးအားလုံး different ဖြစ်ရပါတော့တကယ်လို့လူချင်းမျိုးတဲ့ page မှာဖြစ်စေ ad account မှာဖြစ်စေ issue တစ်ခုခုကြုံတွေ့လာခဲ့ရင်တော့အပေါ်ပိုင်းမှာတစ်ဆင့် contact လုပ်မှမြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်